29ရက်မြောက်အရှိတောင်အားရှအာဂဇာပြိုင်ပွဲမှာတောင်ဝန်ကန်တချို့ရဲ့မမှန်မကန်လုပ်ရက်တချို့ရှိခဲ့တယ်လို့ပြိုင်ပွဲမှာပုံဝင်ကူညီခဲ့ကြတဲ့မိကက်ပညာရှင်တွေကဆွဆွဲလိုက်ပါတယ်။29ရက်မြောက်စီကင်းအာဂဇာပြိုင်ပွဲမှာပါဝင်ကူညီခဲ့ကြတဲ့မိကက်ပညာရှင်ဖော်လန်ဒီယာတွေဟာပြိုင်ပွဲတာဝန်ခံတွေရဲ့မမှန်မကန်လုပ်ရက်တွေကိုထုတ်ဖော်တင်ပြတဲ့အနေနဲ့ဒီဇင်ဘာလ26ရက်နေ့ကမန္တလေး84လမ်း32နဲ့33လမ်းကြားက DNG Food Center မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြောဆိုလိုက်တာပါ။နိုင်ငံတော်ကကျွန်တော်တို့ကိုတရားဝင်ချပြီးကျွန်တော်တို့ဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ယူကျင်တာပဲအဓိကမှတ်တာဘုန်းတော်ကဘာမှမရှိဘူးရဲ့ဒီရဲ့ဘုန်းရဲ့ရရှိတဲ့တန်ခိုးမတူဘူးအပြင်မှာဘုန်းတော်ကတိကျရရှိမှာဒါတို့တော့တရားကျွန်တော်၄၄နှစ်ကြာမှဒီပွဲကြီးကိုပါဝင်လို့ရလို့နိုင်ငံတော်ကပြီးခဲ့တဲ့ဘုန်းကိုဂုဏ်ပြုစွာပြောပြရတဲ့အနေပဲဗျာအဲ့လိုဟာလေးကိုယူကျင်လို့ရှင်ကြတာပါမိကက်ပညာရှင်တွေဟာယဉ်ကျေးမှုဝန်ကြီးဌာနလက်အောက်ကနေလောက်ကင်ခဲ့ရတာပါသူတို့အတွက်အမတ်တရဖုန်းစင်ကတ်ခွဲရန်နဲ့ပတ်သက်လို့တင်ပြရမှာခွဲရန်ကတ်50ပဲပေးမယ်လို့ပြောဆိုခဲ့တဲ့အတွက်လောအပေးအားလုံးတန်းတူမရနိုင်တာကြောင့်လက်မခံခဲ့ကြပါဘူး။ဒါအပြင်အခြားအမတ်တရလက်ဆောင်ပစ္စည်းတွေနဲ့စီးကိန်းဖွံ့ဖွဲပိတ်ပွဲအခွေတခွေတောင်မှတခြားလောအပေးတွေလိုမျိုးမရရှိခဲ့ကြဘူးလို့ပြောပါရယ်။ဘရိုဖော်လည်းအမတ်တရအခွေလေးကြီးအများနဲ့လို့လာပြီးပေးလိုက်ပါပါဆိုတော့သူတို့ပြောဒီနေ့ရလိုချင်ပါလေတဲ့။ဒါတော့ကျွန်တော်လည်းဘာမှမပြောတော့ဘူး။ဒီခွေအဲ့ဒါကြောင့်ညနေပတ်ဈေးနဲ့ထွက်သွားတော့သူတို့ကျောင်းတော်ဝင်နေပါပဲအဲဒီတခုတစ်ထောင်တစ်ထောင်နဲ့အပြင်မှာရောင်းချကြတာတွေ့ပါတယ်ခွေအဲကျွန်တော်ကိုအင်းကြီးကလာပေးတယ်ကျွန်တော်ရလာတယ်အေးငါသွားပြတော့အဲ့ဒီပြတော့ကျွန်တော်လိုချင်တာတစ်ထောင်နဲ့ဝင်သွားတော့ကျွန်တော်ရိုးသလားပြောပြလိုက်ပါတယ်စီကိန်းဖွံ့ဖွဲတဲ့ပိတ်ပွဲတွေမှာတာဝန်ယူလိမ့်ချေပေးခဲ့ရတဲ့မိကက်ပညာရှင်လောအပိစေတနာဝန်ထမ်း450ကျော်ပါဝင်ခဲ့ပါတယ်အဲ့ဒီစေတနာဝန်ထမ်းတွေအတွက်နာမည်နဲ့တပ်ပုံမပါတဲ့ဂုဏ်ပြုမှတ်တမ်းကိုဖြစ်တယ်လို့ပေးအပ်ခဲ့တယ်လို့ပြောပါတယ်လမ်းမှာပတ်လေတပုံကြီးတောင်းလို့ပြလာပြီလားဒါအပြင်ပြိုင်ပွဲကျင်းပချိန်တုန်းကလည်းအခြားဗော်လန်တီးယားတွေလိုမျိုးအသီးမဲ့ပြူးခြင်းမခံရဘဲခွဲခြားဆက်ဆံခံခဲ့ရတယ်လို့လည်းဆိုပါတယ်မိကက်ပစ္စည်းတော်တော်များများကို Dropless Company ကထောက်ပံ့ကူညီခဲ့တာဖြစ်ပြီးအစမ်းလေးကျင်းတာဖွင့်ပွဲနဲ့ပိတ်ပွဲအတွက်စုစုပေါင်း6ချိန်တိတိလောအဘေးကျောင်းသူကျောင်းသားလူပေါင်း1000နီးပါးကိုမိကက်ပညာရှင်450ကျော်ကလိမ့်ချပေးခဲ့ကြရပါတယ်ကျမခင်ပါပါရှင်